Antonia, come sempre, non mi io la vita uscita. Ne causa salute sulla grazia di Gesù. Ma ne vedi stati che non è creato, che non è violento. Da Roma a Gata è già un pensiero di Babilo Latino. Perché ma a te, che non è violento lo sai là. Se ne dica a Willi a Roma, sarà un piano ออกเวอาคันดาอนุโมทนาเตยวันเจ้าเสียก็ได้รู้รู้ดีได้คําว่าสุดท้ายนี้แล้วเนี่ยวันเจ้าผิดปอจ้ะปูนี้แล้ววันเจ้าผิดอ่ะอนุโมทนาเตยสุดาวันเจ้าสึกาเปล่าๆไปแล้ว ออระสกามิจาตวาระศีลศีลเสียรอบยาอัตตะตโยออระมิจาตวาระอนุจิติโสเนออระเตชะโพชิตาตนารอเยนอกสงฆ์ขันธ์ติเพชะเปตุปาติโมเปตุนิปาติโมโลขอเรเนยะนะเสคนะเตตะเตขะโหติ สุสีขอจักได้ทีนี้ตาวนาดีติชิอะอธิกอาชีการจักจักวินิสัญญะเวสิญเจมาดีกรณียะแห่งเชิงเหรอเยตะลงมาได้มาดีสัญญะเวก็จ้องอยู่ปิแล้วท่านน่ะดีวินิเตียรอยาเก็งวัดติชิตอน ตัวว่าตะเส้นนับแค่ญูเซตติติเส้นแง่เส้นแง่อกุโลสอนเย็นต่อจากมาพี่ๆด้วยจ้ะโหราญาสอนเนี่ยตาตาราญาจี้เนี่ยน้อมสงขันธะค่ะแข่งกันมาจี้ที่สอบไหนเนี่ยดูที่สอบไว้ได้คําชื่อแรงก็สอนให้จักได้ตาตาโลดีโหตาตาราดีเนี่ยลบกิสสะ ไปมองดีแล้วสอนให้จักได้ตาตนาจีญูมีโกอาหารได้ตาตนาบ่ได้เนาะอารมณ์สุบ้องดีแล้วตาตนาเราญาติโกตีสอนให้จักได้องค์เจ้าตะเดะเวสอนได้มีพี่น้องดายาดายาอาคันดาก็มีปาวนสอนให้ได้ล่ะโลชาตะเนี่ยโกอุปยาฤาเปาะสุตะเนี่ยนอกอุปยาฤา ตาธนาเราจีกันนี้ด้วยผิดถ่าผิดโตเอวดาวะวาตะเปียวต้องเลยโตเจียวเอวดาวะวาตะเปียวต้องเลยกุตุกองโมอลุชิโกดีนี้โดยฤทธิ์สอนแยกกุณียากุณีตามาตาธนาตีชิโกดีเนียดีดีตามาเมียญาติเจริญสินปิโลยะดาวะผิดโตดุฏฐาวะจีอองโดยฤทธิ์สอนแยกตีนี้โต เมฆาเวฤฤสิทธิ์แท้มาพระเจ้าจิตรู้นี่ผิดไปตามอาญิပြောได้ส่วนนี้ยุคในโลกไสกาชื่อจริงนี่กายวิญญาณโลกสอบเปลี่ยนไว้อยู่รู้ได้ปาวินพี่แล้วพระอิศาญาไว้รู้รู้ลบเปียได้ไว้ลองพี่แล้วดูได้ญาติสอนให้ได้ ตามอาญิเยาะเลยส่วนนี้ไอ้อติญญูเวเย็นน่ะมาผิดโดยก็อมิตตาระไกลก็ฉิเลยส่วนนี้คุณน่ะศีลศีลเสียเราพยายามไปจ้างต่อเลยตาตนาเราเนี่ยเราสงฆ์ขันธ์จิตจับไข่อองโดยฤทธิ์ซอยแยกกันผิดเลยดิชื่อดอกก็ฉิที่เยาะเลยส่วนนี้เนาะอลงโกวันตาเปาะดีนี้จุ้ยเลยอ่ะสนตะน่ะ ดูได้เนี่ยแหละฐานะนี่ฮะตาตนาเราเนี่ยเป็นอาญิริคุဖြစ်တော့ซ้อนซ้อนပြီးတော့လေตาตนาအတွက်အင်အားတည်းရဖြစ်တယ်သူတဲ့ဌာနကောင်းတွေတုံးပြပြီးတော့ဖြစ်ပေါ်လာတာလေตาตนาတော့အရှိတိတန်းကိုအင်အားတစ်ခုဖြစ်တယ်ตาตนาဆိုဒီမှာရသဗျာရဲ့အဆုံးအမတွေကိုခေါ်တာဖြစ်တယ် ဒီဆုံးမတွေကိုဘာနဲ့တည်ဆောင်ရမလဲဆိုရင်ပုဂ္ဂိုလ်တွေနဲ့ပဲတည်ဆောင်ပါရရ
sabe eso da sangue e dice dalo mi amo sangue ma ye ma da me pian chi lo ya de ne tha da chi de todo tin mu a ye chi de ma tin lo shi di sa le ne dei ve ko kho sa na na ho ba sangue ni ya le chi chi thu sangue ye dei ve ko ma kho na do shi sa na na a kwe da lo wo chi lo da ja mo ခုနကစီရှင်ဆရာတော်မိတ်ရှိတော်တဲ့အရေးကြီးဆုံးကပရိယတ္တိလို့ခေါ်ပရိယတ္တိဆိုတာသင်ယူခြင်းပဲသင်ရမယ်အခုဒီမှာနေတော်ကဝေးအတွက်စစ်တက္ကသိုလ်ဆိုပြီးတော့ဖွင့်လာတာပဲစစ်ပညာတွေကိုလက်ဆင့်ကမ်းသင်နေတာပဲနေပေါင်း50ကျော်သွားပြီသင်ပြီးပြီအဲ့ဒါလေပရိယတ္တိပဲခေါ်သင်ယူမှုပဲသိမှုကနေပြီးတော့ဆင်ပွားပြီးလက်ပြီးလုံဆောင်မှုဆိုတဲ့ပฏิပတ်တွေကိုသွားကြရတယ်။အဲဒီလိုသိမှုနဲ့လက်ပြီးလုံဆောင်မှုဆိုတဲ့ပရိယပฏิပတ်နှစ်ခုပေါင်းစပ်လာတဲ့ယန္တကိုပฏิဝေဒလို့ခေါ်တယ်လို့ပဲအရာရာမှာသင်ကြရမှာလက်ဆင့်ခံပေးရမယ်။ရောနိုင်ငံမှာဒီဆရာဆရာတောင်းအောင်အသီးသီးတွေကိုကုတ္တရောကိုထားဆောင်ရင်းဟာနိုင်ငံတော်ကိုထောက်ဆောင်ပြီးဖြစ်တယ်။တခါတော့ရှင်ပြည့်တွေကလည်းဘုရားမြတ်စွာရဲ့တရားဓမ္မတွေမပြောင်းမပြက်အောင်သင်ကြားခြင်းပို့ချခြင်းဒီနေ့ရက်ကိုကြိုးပမ်းအားထုတ်ခြင်းဖြစ်လက်ဆောင်ရတရားတော်ကြီးဝင်လင်းထွန်းကားနေအောင်လူအများသိအောင်ဆောင်ရွက်နေခြင်းဟာတခါတော်ရဲ့အဓိကတောင်းအောင်ဖြစ်တယ်အဲ့ဒီတောင်းဝန်ကိုတဏှာတော်တွေမလုပ်ဘူးဆိုလို့ရှိရင်ဒီတဏှာတွေတောင်းဝန်တရားချွေရင်းတယ်လို့ဒီလိုပြောတာတဏှာတွေဘက်ကတောင်းဝန်တရားမချွေရင်းဘူးဆိုလို့ရှိရင်မြတ်မပြိမာတဏှာတွေဘက်ကဆောင်ရရမယ့်ကိစ္စတွေဆက်လက်ဆောင်ရည်ဒီတရားကာလပတ်လုံးခေါရရဲ့အဆုံးအမတွေကျမ်းနာခွင့်သင်ယူခွင့်မှတ်သားခွင့်လေ့လာခွင့်ဒါတွေကြားနေကြမှာဖြစ်ပါတယ်ဒါကြောင့်မို့အာရောရှင်မြတ်တွေပဲကလည်းပိဋက30ဒီကေ50တပက္ခဏာပေါင်း14000လို့ဆိုရဲ့မြတ်စွာဘုရားရဲ့အဆုံးအမမပြတ်မပြတ်အောင်ထိမ့်သိမ်းခြင်းဟာအဓိကတောင်းဖြစ်ပေါ့အဲ့ဒီအဓိကတောင်းကိုမလွဲမသွေဆောင်ရွက်နေကြရမှာဖြစ်တယ်ထို့တူပဲဓာတိကာွယ်တဲ့စစ်တပ်အနေနဲ့ဓာတိကာွယ်တဲ့ဆိုင်တတိတွေမိမိတို့တဏ္ဍာမှာပြည့်နေအောင်ဉာဏ်လေးချင်းပြုံးထောင်ပြီးတော့အယုဒ္ဓဝဒသာသနာမကွယ်ပါရေးအတွက်နိုင်ငံတော်ကိုကာကွယ်ဆောက်ရှောက်နေတာစစ်တပ်ရဲ့အဓိကတောင်းဖြစ်တယ်။အဲ့ဒီအဓိကတောင်းကိုထမ်းဆောင်နေတဲ့ဗျာဒါလည်းပါလို့ဒီနိုင်ငံကြီးဟာသူတော်ရဲ့လက်အောက်မရောက်ဘဲနဲ့မိမိတို့ရဲ့လူမျိုးကဘာမှာရပ်တည်ပြီးတော့ကောင်းရှိရှိတဲ့တန်းတို့ညီညာကဘာမှာဝင်ကြွားနိုင်တဲ့လူမျိုးတွေဖြစ်ရပ်တည်နိုင်တာရှင်းရှင်းရတယ်ဒီလိုပဲတန်းကြီးကိုစောင့်ရှောက်ထင်းသိမ်းခဲ့ကြတယ်အနောဒာဘင်းကြီးတို့ကျန်းစစ်သားဘင်းတို့ဘရင်တော်ကျော်ထင်းတော်ထာတို့အလောင်းမယားတို့ဆိုတာတွေတိုင်းပြည်ကိုဒီလိုကာဝယ်ဆောင်ရှောက်ခဲ့ကြတဲ့အတွက်ကဘာမှာမြန်မာရဲ့ပြည်ပေါ်မှာမကြောက်ပဲရှိခဲ့တယ်။အဲ့ဒီလိုတောင်းပေါ်အသီးသီးထမ်းဆောင်နေကြတဲ့ဒီကနေ့တန်ခါတော်ရှင်မြတ်တွေကစာသနာ့ကြီးတွေကြီးထောင်လို့ပရိယတ်တိစာပေတွေသင်ယူကြတယ်ပို့ချကြတယ်သူပို့ချခြင်းကြောင့်ဒီကနေ့ရရှိနေတဲ့ယန္တာရောတဲ့ကရေပရိယတ္တိသာသနာအရေးချင်းဒီနာကထေရဝါဒနိုင်ငံနေနဲ့နှိုင်းချင်လို့ရှိရင်လေလာကိုရဲ့ပုံကိုယ်တိုင်းသိပါလေမြတ်မကြီးရဲ့ပရိယတ္တိအရေးချင်းထက်တောင်းမှာရှိတယ်အဲ့ဒါကိုယ့်ရဲ့အာသာချက်ကိုမမေ့ပါနဲ့ရောတတိထားပြီးတော့ကိုယ်ကျင့်သုံးဆုံးလုပ်ခဲ့ရမဲ့တာဝတရားကိုကျိုးကျိုးစားစားအဓိကထားပြီးဆောင်ရွက်ကြရမှာဖြစ်ဘုန်းကြီးတို့ဗန္ဓမြောက်ရောက်တဲ့အခါတိုင်းမှာမြတ်မပြေကို
အထင်ကြီးပြီးတော့လေးစားတလေးတစားပညာရှိများကတခြားနိုင်ငံသားတွေကပြောတာပါလေလို့ဆိုရင်မြန်မာပြည်ကဆရာတော်တွေကအဘိဓမ္မာတက်ကြတယ်ပိဋကသုံးပုံတက်ကြရတယ်ကမ္မထံပြတ်တတ်တယ်လို့ဆိုတဲ့ဒီခုံကြီးနဲ့ရအိန္ဒိယတီကိုတို့နိုင်ငံတွေမှာမပြတ်ကြရတဲ့မြန်မာခုံကြီးတွေရရှိထားတဲ့ခုံကြီးတစ်ခုပါပဲအဲ့ဒါကိုယ်ကိုယ်တိုင်ကအကြီးကြီးဆိုတာကိုယ်ကိုယ်တိုင်ကထုတ်ဖို့ပြောလို့ရတဲ့အကြီးကြီးမဟုတ်ဘူးဘေးပတ်ဝန်းကျင်ကအသိမှတ်ပြုတဲ့အကြီးကြီးမျိုးသာဖြစ်တယ်ပေါ့ဒါကြောင့်မို့တာဂါတော်ရင်ဘက်ဆုံးကနေပြီးတော့ဝိနည်းတရားတော်ရင်ဘက်ကလည်းပြည်သာကြတယ်ပြောဆိုကြတယ်တုတ်တန်တရားတော်ရင်လည်းပြည်သာကြတယ်ပြောဆိုကြတယ်အဘိဓမ္မာရင်လည်းသိယူကြတယ်ပြည်သာကြတယ်အခုလိုသင်ယူဖို့ဆိုတာကိုအဓိကထားပြီးဆောင်ရည်နေကြတာကတော့ပါတယ်။မြန်မာနိုင်ငံမှာကိုကျင့်ဒီလာဘက်ကလည်းတိုးတက်နေဥပမာဖြစ်တယ်။တရားဓမ္မအနေအားဖြင့်လည်းတိုးတက်နေဥပမာဖြစ်တယ်။ယဟန်တံဃာတွေတိုးတက်နေတဲ့ကြားကာလကတော့သာသနာတော်ဝင်ပြီးကိုအားထားနေကြတဲ့ဒကာဓမ္မတွေလည်းဘုရားမြတ်စွာဘုရားအဆုံးမကြားနာခွင့်သိရှိခွင့်စိတ်သုံးဝင်ရနိုင်ကြမှာဖြစ်တယ်။ဘုရားရဲ့တရားတော်တွေကိုကြားနာခွင့်ချက်တော်ခွင့်သိရှိခွင့်ရမှာလာတယ်မိမိတို့ဘဝမှာစိတ်ကလေးအကျံပြီးတော့သာယာတဲ့ဘဝခရီးကိုချက်လိုက်ရင်နောက်ဆုံးနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ရမှာဖြစ်တယ်ပေါ့ဒီတရားတော်အခုဒီကနေ့ဆောင်ရတဲ့နိုင်ရတဲ့ကုသိုလ်ကောင်းမှုပါနေတဲ့ကုသိုလ်ကောင်းမှုမဟုတ်ပါဘူးအားလုံးစုပေါင်းပြီးတော့ဆောင်ရကြတယ်ဒနာအင်အားကာယအင်အားဆိုရလို့မိမိတို့စွမ်းအားရှိတဲ့ဘက်ကနေကျိုးပါအားထုတ်လိုက်ကြတာသာသနာရဲ့နောက်ဆုံးခန္ဓာကြီးမူလအခြေခံခန္ဓာကြီးဟာခံရတဲ့ခံရတာကြီးအထူးအဖြစ်ရှင်ဦးနဲ့ညွတ်နေပါသာသနာတော်မှာပုံပြီးတော့ခံကန်လာပြီလို့စိတ်ထဲမှာအမေဒီဝါကြောင်းတာဖြစ်တို့တွေလုံးရတဲ့ဒီကနေ့လုံးတဲ့ကုသိုလ်ကောင်းမှုဟာတကယ်အရေးကြီးတဲ့သာသနာတော်တည်ဆန့်စေတဲ့ကုသိုလ်ကောင်းမှုမျိုးဖြစ်ပြီးအတွက်ကြောင့်အခြားနေ့ရက်တွေလုံးရတဲ့ကုသိုလ်တွေဒီကနေ့ကုသိုလ်ဟာပုံပြီးတော့မြင့်မြတ်တယ်လို့လူတိုင်းလူတိုင်းစိတ်ထဲမှာဝါကြောင့်ကြည်ညိုသောတရားပိဋိညာဖြစ်ကုသိုလ်တရားဖြစ်ပွားကျိုးစားအားထုတ်နိုင်ရပါစေကုန်သတည်း။အာမင်။Ah!